အားလုံးပဲမင်္ဂလာပါဗျ9တန်းသီးများစိတ်ချတဲ့ကိုကြီးဂျမတ်လည်းပြည့်စုံကြပါသည်ဆရာတော်လက္ခဏာဆရာလေးဥမြဖို့ဖြစ်ပါလေဗျအဲကျေးဇူးရှင်သင်္သင်းမြင်းတရားကြားတရားပေါ့လက္ခဏာဆရာဥမြပေါ်မှာရှင်ဖို့ကြောက်လိုက်ပါလေဗျကျေးဇူးရှင်ဓမင်းသင်ပြောက်ဆရာတို့လည်းလက္ခဏာဆရာဥမြပေါ်မှာဒီနေရာမှာရှင်ဖို့ကြောက်လိုက်ပါလေဗျဆရာအနေနဲ့ကဒီကနေ့ပညာဒါနအစီအစဉ်လေးကတော့စနေလက်စစ်ဆိုတဲ့အတိုင်းအတာနဲ့ပတ်သက်လို့ပညာဒါနမျှဝေတဲ့အစီအစဉ်ဖြစ်ပါတယ်စနေလက်စစ်ဆိုတာကဆိုခြင်းကောင်းခြင်းဒါကဒီပညာဒါနမျှဝေတဲ့အစီအစဉ်မှာစနေလက်စစ်ပါတိုင်းလူတွေကအများသောပြတော့စူချိုးပြီးတယ်ဆိုတာအမြဲတမ်းမှတ်ထားပါဘယ်နေရာမှာပါတာလဲဆိုတာအခုဆရာလေးတွေကပုံလေးနဲ့ဆွဲထားပါတယ်ပြီးကြရင်ဒီမှာဆရာပြုစုထားတဲ့စတန်းလေးနဲ့တရားလေးပြပါမယ်เนาะကျေးဇူးတင်ပါတယ်ဗျစနေလက်စစ်ကဘယ်နေရာမှာပါတယ်ဆိုတဲ့အချက်ကိုရှင်းပြပါမယ်เนาะစနေလက်စစ်ကအဒီအနေထားအရကြည့်မယ်ဆိုရင်လက်ကလေးမှန်တိုင်းမှာလက်ကလေးအောက်တဲ့ထဲမှာစနေချုံကသာရှိပါတယ်ဂျာတာပတိကနေမှာဂျာတာပတိဟာဂျာတာပတိနဲ့စနေချာလက်ရက်ကွာချာဒီမှာလက်တကြွေနောက်တကွာဒီမှာလက်ကလေးအဲ့မှာတနင်္ဂနွေနေ့စနေကိုစင်တေချာအဲ့ကဂျာအနေမှာလက်ဒီကလေးဝိုက်ပြီးတော့လမ်းကြောင်းကစနေလက်စစ်လို့ခေါ်ပါတယ်အချို့တွေကဒီလိုပါပဲဒီလိုလက်ရှိပါတယ်စနေလက်စစ်ကဂျာလက်ကလေးလို့သဘောထားပါဂျာအနေမှာသူကဒီလိုဝိုက်တယ်ဒီလိုထပ်သွားတယ်အဲ့ဒါလည်းစနေလက်စစ်လို့ခေါ်ပါတယ်အချို့ကျလည်းအဲ့လိုမျိုးပဲဒီလိုလေးတွေသူကဟိုဂျာလက်ကလေးလို့သဘောထားပါဒီမှာလည်းဟိုဘက်ဒီမှာမင်းကြောင်းလေးကမတိတိတိနဲ့အဲ့ဒါလည်းစနေလက်စစ်လို့သဘောထားပါအဲနောက်တစ်ခုကကျတော့ဒီဘက်မှာလည်းဘယ်မှာလဲအဲ့လိုပြထားပါတယ်နော်အဲ့ဒါကျတော့အိုက်ကဥစ္စာလေးပါရင်ဘာဖြစ်မှာလဲလို့ဂျာကဒါကမေးတဲ့လူတွေတော်များများရှိလို့ဒီတစ်ခါကိုဆရာဘက်ကအထူးစီစဉ်လိုက်ရတာပါအဲ့အနေနဲ့ပတ်သက်လို့ဦးဆရာဘက်ကဟောပြမှုစပါမယ်ကျေးဇူးတင်ပါတယ်ဗျအဲ့နံပါတ်1အချက်ဒီနဲ့ဆရာဘက်ကပြောနေတာကစနေလက်သက်ကတော့ဂျာကစနေကျုံကိုလာကျန်းစံလေးဝိုင်းစားတာကစနေလက်သက်လို့ခုနရှင်းပြခဲ့ပါတယ်နော်အချို့အားနည်းတဲ့အားဖြင့်သူတို့အနေနဲ့ကပေါ့နော်ဂျာကအကောင့်ချုပ်ထက်ပေါ့နော်စိုးချိုးပဲပေးတာကများပါတယ်ဟုတ်တယ်နော်ဆရာကစကားပြောရတဲ့အချိန်မှာဒီလိုစာလေးနဲ့ကြုံပြီးတော့ရေးထားပါတယ်ဒီလိုပြောတဲ့အချိန်မှာလွဲမသွားမှကြောက်လို့ပါနော်ကျေးဇူးတင်ပါတယ်ဗျအဲ့တော့ဆရာဘက်ကပြောချင်တာကပါနော်ဒီမှာကောင်းကျိုးတဲ့စိုးကျိုးကပူပြီးပေးတတ်တယ်ဒီလိုလက္ခဏာပိုင်းနဲ့ခေါင်းမှာတက်တယ်ပေါင်းသစ်ဆက်ဆံရေးမှာအရမ်းမဲ့ခက်ခဲတဲ့လူတွေဘဝတစ်ချောင်းလုံးမှာပေါ့နော်ပင်ပန်းဆင်းရဲမှုအခြေချင်းခါခါပေါ့နော်ဒါကဖြစ်တတ်တယ်ကျိုးစူးကြသားနဲ့ကျိုးကျိုးသားသားနဲ့ဘဝမှာသွားမှာတော့သူတွေကအောင်မြင်တတ်တယ်ဒါရင်လည်းပေါ့နော်ဘဝမှာအဆင်ပြေတယ်လို့သိမရှိဘူးပေါပေါစားသားနဲ့နေတဲ့လူတွေပေါပေါတိုင်းမှာနေတဲ့လူဆိုရင်ပင်မဆင်းရဲမှုသူတော်ဘာနဲ့မတူအများတက်တယ်နော်အစနေလဲတဲ့ပါရဲသူများကကံညမာဇိုးကိုဒါပေးတက်တယ်အထူးသဖြင့်မနော်ကံလန်ကျောင်းကကံလန်ကျောင်းကပါတယ်ဥမာကံလန်ကျောင်းဆိုတာဒါထားလိုက်တော့အိုးပါဒီကြလေးရှင်းပါမယ်နော်အဲ့ဒါဒီမှာကံလန်ကျောင်းပါတယ်ဒါကစနေလဲတဲ့ပါတယ်ထားလိုက်တော့ဒီမှာကံလန်ကျောင်းအောက်မှာကံလန်ကျောင်းထိတဲ့မှာဒီမှာစနေလဲတဲ့ပါတယ်ဒီမှာကြည့်လိုက်ပါအဲ့မှာကံလန်ကျောင်းကသူ့ရဲ့ဒီအတားထားတာဒီကံလန်ကျောင်းကိုတားထားဖြစ်တဲ့အတွက်စီဝါရေးလုပ်ငန်းရှင်တယောက်ဆိုရင်တော့မှသူဒီစီဝါရေးအတက်ကြအရင်မင်းမြန်ဆက်တယ်စီဝါရေးကြတယ်အဲ့ဒါကတစ်ချက်ဒုတိယတစ်ချက်ကဒီမှာကံလန်ကျောင်းတစ်ချက်ကြည့်ပါဒီမှာကြည့်လိုက်ပါဥကောင်းလန်ကျောင်းကညံမညံလန်ကျောင်းအပေါ်မှာတက်သွားတဲ့ကံလန်ကျောင်းအသက်ရကြီးတဲ့ချိန်မှာလည်းစနေလက်သက်ပေါ်လာတယ်ကံလန်ကျောင်းပါတယ်ချမ်းသာခြင်းကခဏတာပဲသူတို့ဒီဒါကစံစားရမယ်ပေါ့ဥမာအဲ့ဒါဆိုရင်တရားနေနေငါပြောချင်တာက30နဲ့ဒါက9နှစ်ကျော်မှချမ်းသာရမယ်ကံလန်ကျောင်းမျိုးဒါအပေါ်မှာစနေလက်သက်ပါသွားရဲဆိုတော့အပေါ်မှာတက်တော့တော့9နှစ်လောက်တော့စီးတဲ့ဥစ္စာခံစားရမယ်ပြီးရင်တော့ဒါကပြန်ပြီးတော့စနေစုစနေဂျိုကုန်ရဲ့ပေါ့နော်အကျိုးပေးမှုဒါကမကောင်းတာဖြစ်တဲ့အတွက်အော်ဒါလိုက်လို့တာထားတာဖြစ်တဲ့အတွက်တော့ကံကြမ္မာရမှာစီးပွားရေးမှာအကြသွားတတ်တဲ့အနေအထားမျိုးရှိတယ်ဒါကတော့ဆရာလူရင်းနဲ့ပြလိုက်တာပေါ့နော်အဲ့ဒါလေးမှတ်ထားပါအဲ့ဒါဆိုတော့ဆရာပြောချင်တာချင်းချင်းလေးပါပဲကံလန်းကြောင့်တိတ်ကိုတားထားရင်တော့ဘဝမှာသွားပြီနော်အဲ့ဒါဆိုတော့အဆုံးသတ်မှာစီးပွားရေးလူငွေအားလုံးပေါ့နော်တားထားတဲ့အမှန်သားဖြစ်တယ်စနေလက်စစ်ဒီမှတ်တာစနေဂျုံကုန်ရဲ့စူဂျိုးကိုအရင်မပေးတယ်ဒါမှမဟုတ်ကအော်ဒရိုက်လိုပဲသူကကာထလာဖြစ်တဲ့အောက်ကလာတဲ့ကောင်ကျိုးတွေကသူ့မှာမခံစားရတော့ဘူးစနေကွင်းကအဲ့လောက်တော့ဒုက္ခပေးပါတယ်ဟုတ်တယ်နော်တေချာလေးနောက်လာမှာအဲ့တော့ဆရာဘက်ကပြောချင်တာကပါနော်သူတို့တွေကပါတော့နောက်ပြီးတော့အလုပ်တစ်ခုကိုဆက်သဲနေမြဲမလုပ်ကြတဲ့လူတွေမှာပါတတ်တယ်အများတန်းလူလူပဲဟိုလူလူဒီလူလူနဲ့အပြောင်းလဲလဲမြန်တတ်တယ်ဟောတော့စိတ်ကလည်းမတည်ငြိမ်တဲ့သူတွေမှာဖြစ်တဲ့ဘဝမှာစနေလက်စစ်ပါရင်လူတွေစိတ်မငြိမ်ဘူးစိတ်အားငယ်တတ်တယ်ဘဝမှာသူတို့တွေကဒါကစိတ်အားငယ်တတ်တယ်လို့သူတို့ရဲ့ဘဝမှာစိတ်ကရေဦးတစ်ပတ်ရေမိုးတစ်ပတ်ပဲအပူတလဲအေးတလဲပဲလာတတ်တဲ့လူတွေဒါကြောင့်လို့အောင်မြင်မှုရဖို့ဒါကတော်တော်လေးနှဲပါတတ်တယ်။နောက်နောက်တစ်ခုကပေါ့နော်ဒီလိုသနေလက်စစ်သနေခွင့်ပါတဲ့လူတွေကအချုပ်အချင်းကြစုတွေလက်တွေမှာလည်းတွေ့ရတတ်တယ်လို့စာအုပ်တော်တွေမှာဆရာမှတ်ဘူးလေ။နောက်တစ်ခုကတော့မိမိကိုယ်ကိုယ်မှာတတ်သိသူတွေမှာလည်းသနေလက်စစ်ကပါတယ်။နောက်သနေဂျုံကိုတားသိထားတော့တားသိပိတ်မှုဒိုင်းပတ်မှာပေါ့နော်ဖြစ်နေတဲ့ကြောင့်အဆောက်အအုံမှာအစိုးတာနေပေးတတ်တယ်တဲ့။စိတ်တက်အတက်ကြလွယ်တတ်တဲ့ဘဝမှာနော်စိတ်တက်အကြရလည်းလည်းငိုလည်းရေလည်းတဲ့လူတွေမှာပါတတ်တဲ့အမှန်သားမျိုးစိတ်ကိုအထူးတည်ငြိမ်အောင်ထားရမယ်လို့ဆရာဘက်ကပြောနေတယ်နော်စနေနေ့ရဲ့စိုးချိုးကတော့ပြောမှုကိုအောင်ဒါကစာဖွဲ့လို့မကိုပြောမယ်ဆိုရင်တနင်္လာလောက်ပြောရမယ်အဲ့တော့အတတ်နိုင်ဆုံးဘလူကန်တူအောင်လုပ်လို့မလို့လားဒါကလူဝိတူချင်းပြောတာဖြစ်ပါလေအဲ့ဒါကျွန်တော်တာတိပိတ်ပိတ်မှုကဆိုအော်ဒလိုင်းလိုပဲမကိုရဲ့တက်လန်းတွေကိုရှေ့မှာတားထားလို့ပေါ့ဥပမာရေးလာတယ်ရေးလာရေးရေးမလောင်တားထားတာကပြဿနာမရှိမယ်လေရေးရဝင်နေတဲ့ရှေ့မှာအတားတကြီးအိုက်ကအတားတွေကိုဖြိုးချိုးဖြိုးချက်ချမ်းရမယ်နော်ဖြိုးဆက်ကျုပ်ပြန်နိုင်ရမယ်ပေါ့နော်ဆရာဘပြောတာကအဲ့တော့ဆရာဘကအော်ဒါရင်းတစ်ခုတားထားတယ်ဂျီကဒီထဲမှာဝင်နေတာအော်ဒါရင်းတားထားတယ်လူတားတာပုံနဲ့တဘာဝအတိုင်းပဲ
တားနိုင်ပြီဆိုရင်တော့အိုက်ကဥစ္စာကိုကိုယ်နေနေကချိုးပြတ်မှတာရေအိမ်ထဲကိုရောက်မယ်ဒါမှမဟုတ်လေကင်းထဲကိုရောက်မယ်စိုက်ပေးတစ်ခုမှလေကင်းတစ်ခုကိုကြာကတားထားလိုက်တယ်ရေတွေကတော့ဝင်နေတယ်ဒါမှလည်းအဓိကကင်းလေးကြောင့်မလို့ဒီရေကဒီဘက်ကမစင်းနိုင်ဘူးဒီကင်းတော့ချိုးပြတ်ရမယ်အဲ့တော့စနေလက်စွပ်ကသူကအလုံးကိုတားထားတာဆိုတော့ဒီဥစ္စာမပါလေလေကောင်းလေလေပဲဥပမာဆရာရဲ့အမြင်ရမှာစနေကွန်းပါတိုင်းတော့မချမ်းသာဘူးဟုတ်တယ်နော်အဲ့ဒါလေးကိုပြောချင်တယ်ဆရာပြောချင်တဲ့စကားလေးတွေလောကြည့်တော့နည်းနည်းလေးစကားတတ်သွားရင်တောင်းမှမှာလေဗျအဲ့ဆရာကပြောနေတာကသူတို့တွေကစိတ်ကူလေအထူးပဲပေါ့တင်းညောင်းထားရမယ်အထူးသတိထားရမယ်ဘဝမှာပေါ့နော်ပညာရေးစီးပွားရေးလူမှုရေးအရာအလုံးသူတို့တွေကညံ့တက်တယ်အရင်လဲဝမ်းနေတက်တယ်စနေခွင့်ပါနေရင်တော့ပြဿနာပေါင်းမြောင်များစွာကိုရေးဆန်းရခြင်းနဲ့နော်စနေကူစနေကြိုတားဆီးထားတာဖြစ်တဲ့တွေ့လေအတိုက်ခိုက်တယ်ရမ်းမဲများတယ်စနေခွင့်မှာပါနေတော့ဘဝမှာပေါ့နော်အစတရရံသူတို့တွေကထိန်းထားစင်ကြီးရမယ်ဟုတ်တယ်နော်ဆရာပြောတာကခုနကလို့ပါပဲလူတယောက်ကမှစနေခွင့်ပါရင်မချမ်းသာဘူးအထက်ကစနေခွင့်ပါရင်ဘဝမှာဒုက္ခဒုက္ခတွေများစွာရှင်ဆိုင်ရတဲ့တည်းသောကပူပင်မှုတွေအထူးပဲများတဲ့တည်းပြဿနာပေါင်းများများစွာရှင်ဆိုင်ရတဲ့တည်းအဲ့ဆနေကွင်းရဲ့စုကြိုးပဲဟုတ်တယ်နော်ကောင်းခြင်းအချက်လေးတွေကနံပါတ်5နံပါတ်4ချက်ဆရာစုထားတယ်ဆနေကွင်းရဲ့ကောင်းခြင်းအဲ့ဒါတော့တရားဘက်ကရှင်းတယ်အခုတော့စုကြိုးနဲ့ပြောချင်တာကသတို့တည်ဒီအတိုက်ခိုက်များတဲ့တည်းဘုရားမှာထတော်နံပါတ်လည်းအတိုက်ခိုက်များတဲ့လို့ဘုရားမှာပူပင်သူကွင်းမှုလည်းပူပင်သူကပူပင်သောကမှုလည်းအရင်ပဲများရမယ်တဲ့နော်ဆနေကွင်းရဲ့အနေထားတော့သူတို့တွေနေကပူပင်သောကမှုလည်းအထူးပဲများရမယ်တဲ့ဒီချက်လေးကလည်းအရေးကြီးပါတယ်ဟုတ်တယ်နော်ဆရာပြတာကအဲ့ဒါတော့ကျွန်တော်စနေလက်သက်ပါတဲ့လူတွေသတိထားပါစေနာနဲ့ကြံ့ကြံ့ပြုတာပါလက္ခဏာဆရာကြီးလည်းဒါသိပါတယ်ဆရာတော့ဒါကဟောတဲ့ချိန်မှာစကားကိုဆရာကိုပေါ်တယ်လို့ပြောကြတယ်အမှန်စကားပေါ်တာမဟုတ်ပါဘူးဆရာရဲ့ကုထုမိုင်းလေးတွေကတကယ်တကယ်ပညာယူနေတဲ့လူတွေပညာသင်နေတဲ့လူတွေစာအုပ်လေးတုပ်နဲ့မှတ်ပြီးတော့မှရင်ဆရာတော့ဟောစားတဲ့အစင်တော်မှာရောက်နေပါပြီဆရာကုထုမိုင်းလေးများစွာအများကြီးတင်ထားပါတယ်နော်ကျေးဇူးတင်ပါတယ်ဗျအဲ့ဒါစနေကွင်းပိုင်းတော့မကားမှုလို့မှတ်ထားပါဆရာတော့မပါလီကောင်းလီပဲလို့ဒါကသတ်မှတ်ချင်ပါတယ်အဲ့တော့ကြတော့အဲ့ဒါဆိုဂျူလေးနဲ့ပတ်သက်လို့ပါเนาะအဲ့တော့သူရဲ့ဒီစနေကွင်းရဲ့ကောင်းခြင်းဆိုတဲ့အနေထားလေးကိုနည်းနည်းလေးရှင်းပြပါမယ်เนาะအဲ့ဒါကတော့နှစ်ခုခွဲရပါမယ်ဘယ်လိုခွဲရမလဲဆိုတော့လက်ကအကောင်ဆိုးရှိပါတယ်လက်ကနှမျိုးအကြောင်းကိုဒါကဆရာဘက်ကအလင်းသိရင်တော့ဒါကပညာဌာနမျက်ဝေပါအောင်မယ်เนาะအတတ်နိုင်ဆုံးပေါ့เนาะလက်ကနှမျိုးကကျန်းနေကအများကြီးရှိတယ်ကျောင်းနဲ့တရားကဒါကစောက်တုံးနဲ့တကမတူကြတာမတူကြတော့ဆရာတို့အနေနဲ့ကအချက်လက်ခိုင်ခိုင်မာမာစုဆောင်နေမှာဒါတွေကပြောမှအဆင်ပြေပါလိမ့်မယ်ဆက်ကျင်မဲ့ဖြစ်သွားမှလည်းအရင်ပဲကြောက်ပါလေเนาะကမိလာချက်ချီကလို့ပေါ့ခါကမိလာချက်ချီကဟောလိုက်တယ်အချို့တွေက10မိနစ်ခွဲနဲ့ချမ်းသာမယ်လို့ဟောရတာပဲဆရာက26မိနစ်နဲ့စီးရမယ်ဟောလိုက်တယ်အဲ့ချိန်မှာဆရာရဲ့ပုံတွေမှာလူကြီးများပြီးတော့ဘာကြောင့်ထောက်ခံတာလဲနော်မချက်တွေကွန်မန်တွေလိုက်ကြည့်လိုက်အချိန်မှာအလုံးကထောက်ခံမှုတွေကြီးပြေးသွားတယ်မှန်ပါလေကြီးတစ်ထက်တည်းကြာပါကြီးပဲကမိလာချက်ချီကမချက်အောင်ပါ3500လောက်ရှိတယ်ပြန်ပြီးမပြောနိုင်တော့ဘူးနော်ကျူးကျူးမှလည်းပြန်ပြီးတော့ဆရာဘက်ကမဖြေနိုင်ဘူးပေါ့နော်ဒီဘက်ကလည်းဆရာရဲ့ဒီမှာအကောင့်မှာလည်းပေးထဲမှာလည်းမဖြေနိုင်ဘူးဆရာရဲ့အကောင့်ထဲမှာတော့ဖြေပါတယ်အမအဲ့လိုပါပဲအခုကလည်းအဲ့လိုပါပဲ2မိနစ်နဲ့ပြောလို့မရဘူးစနေကွင်းရဲ့စိုးကြွေးကောင်းကြီးကအများကြီးရှိပါတယ်နောက်တစ်ခုက तू ဟာဒီဂျိုကိုလည်းနိုင်ရှင်ရပါလိမ့်မယ်ဘယ်ကြောင့်မှဘာပါလဲဘာဖြစ်တယ်ဆိုတာစနေကွင်းရဲ့အနေထားတွေကိုရှင်းပြရပါသေးတယ်เนาะအဲ့ဒါမှချင်းချင်းပြီးမှစနေကွင်းရဲ့ဟောပြောမှုကိုပြည့်စုံပါတယ်အခုကတော့ပညာဌာနဆိုတော့ပညာဌာနလောက်ပဲမှတ်ပေးပါဒါမှမဟုတ်ဆရာရဲ့ပုဒ်တော်ပါလေးတွေကိုဒါကဟိုတကယ်ပဲပေါ့နော်လေ့လာပြီးအများနဲ့ကြည့်တဲ့လူတွေဆိုရင်တော်တော်လေးသုံးပါမှလိမ့်မယ်အဲ့တော့ဆရာဘက်ကကောင်းခြင်းဆိုတဲ့အနေထားလေးနဲ့ပြောပါမယ်နံပါတ်1ချက်เนาะညလက်ကနဲ့ကောင်းတဲ့လက်တွေမှာပါရင်ဘဝမှာသူတို့ဘာမလုပ်ချင်တဲ့အလုပ်တစ်ခုကိုကလေကြီးပွားချမ်းသာခြင်းနဲ့နော်ဘဝမှာအဲ့ဒါသူတို့ဘာမလုပ်ချင်တဲ့လို့ဆိုဘယ်လုပ်ဒီလဲဥပမာဒီချိန်မှာပြောရင်တော့မကောင်းဘူးအများကြီးရှိတယ်ဥပမာဟုတ်တယ်နော်သူတို့ဘာမလုပ်ချင်တဲ့အလုပ်ဥပမာလွယ်လွယ်လေးပြောရင်တော့ဒါကဆရာတို့နေနေကပေါ့နော်ထားပါတော့ဥပမာလမ်းပေးမှာပေါ့နော်ဒီအမိုက်ဒီပါရင်ရောင်းတဲ့လူတွေပေါ့ဘယ်သူမှမလုပ်ချင်ဘူးအမိုက်ကောက်တာတော့မိုက်ကောက်တယ်လည်းလမ်းမလုပ်ချင်ဘူးဒီပလက်တရိတ်ဆိုင်ဆိုတာလည်းအောင်ပြီတည်တန်းဆိုတာလည်းသောတက်လူမလုပ်နိုင်ဘူးနန်လို့လေသူတို့တွေကလွယ်လွယ်လေးနဲ့ချမ်းသာနေတယ်။ဟုတ်တယ်နော်။သူတို့လွယ်လွယ်လေးနဲ့ချမ်းသာနေတယ်။အဲ့ဘာကြောင့်လဲဆိုတော့ကျွန်တော်သူတို့ဘာမလုပ်ချင်တဲ့အလုပ်ကနေသူတို့ကြီးပွားချမ်းသာတယ်။ဘာကြောင့်လဲဆိုတော့သူတို့ကစနေလက်သက်ကဆိုတာအတိုက်ခိုက်များတယ်။အဲ့လိုပါပဲ။သူတို့တွေကဘဝမှာသူတို့ဘာမလုပ်ချင်တဲ့အလုပ်တစ်ခုကနေကြီးပွားချမ်းသာခြင်း။ဒီတကားလေးကိုအမိုက်ကောက်တဲ့လူတွေပြောတာမဟုတ်ဘူးနော်။ဟိုနှိမ်တာမဟုတ်ဘူးနော်။တော့ကြာဘလတ်လိုက်လုပ်ငန်းရှင်တွေပါရေးဆရာကိုပြစ်တင်နေဦးမယ်။ဆရာပြောတာအဲ့လိုဆိုလိုတာမဟုတ်ဘူး။သူတို့ဘာမလုပ်ချင်တဲ့အလုပ်တစ်ခုကိုကိုကလှုပ်တော့ကြတော့ဥပမာဟုတ်တယ်နော်လှုပ်တော့ကြတော့ကိုကကောင်းတယ်ကောင်းတယ်ဆိုတာကသူတို့ဘာမှမလုပ်ချင်တာကြီးဈေးနှုန်းကိုပေးချင်လို့ပေးလို့ရတယ်လေဟုတ်တယ်မလားဥပမာထားလိုက်တော့ဗီဒီယိုတစ်လုံးသွားရောင်းတယ်အပြတ်တစ်ခုခိုင်ဆရာတို့အနေနဲ့ကဗီဒီယိုတစ်လုံးပြက်လို့သွားရောင်းလိုက်တယ်ခိုင်ဗီဒီယိုတစ်လုံးပြက်လို့ပြန်သွားရောင်းလိုက်တယ်ဟိုဘက်ဟိုဓာကြီးကုအနေနဲ့အထိုင်ဒီအပြတ်ဒီဘာလုပ်မှာလဲမသိဘူးဘာမှလုပ်လို့မရဘူးမီးလို့ထွင်ရမယ်မရှိရင်ဒါလွန့်ပြုတ်ပဲရှိတယ်အဲ့ဒီမှာသွားရောင်းလိုက်တယ်ဟိုမှာဗီဒီယိုတစ်လုံးထားလိုက်တော့ဒါကအကောင့်တစ်လုံးကားဗီဒီယိုတစ်လုံးဆိုရင်အနည်းဆုံး1,000-3,000ပေါ့ဟိုမှာသူတို့ပြန်ရောင်းလာတာ2,000လောက်ရောင်းရရောင်းရမယ်ကိုကဒီမှာဘယ်သွားရောင်းမှာမသိဘူးဒီတိုင်းပဲရောင်းမှာသိအဲ့တော့ဒါမှအမြတ်က1,000-2,000နဲ့1,000နဲ့ဆိုတော့9,000ဒါမမြတ်ဘူးလားဥပမာပြောတာပါဆရာပြောတာအဲ့လိုလေးတွေရှိတယ်အဲ့တော့သူတို့ဘာဟိုမလုပ်ချင်တဲ့အလုပ်တစ်ခုအနေမှာစီးပွားဖြစ်တဲ့တယ်နော်ဘွားမှာပေါ့နော်အနေခံဘွားကနေပြီးတတိယ
တတိစင်းဝင်လူစားတော်မှာဖြစ်သွားတယ်လူချမ်းသာသူဖြစ်တယ်တဲ့သဘောပေါက်ပြီလားမသိဘူးเนาะဒါကုဏပြောတာအိုက်ကစကားလေးပြောတာကဟိုပလက်ပလိတ်ကောက်တဲ့လူတွေကိုစော်ကားတာမဟုတ်ဘူးလုပ်ငန်းရှင်တွေကိုစော်ကားတာမဟုတ်ဘူးသူတို့ဘာမလုပ်ချင်တယ်လို့တကယ်ပလက်ပလိတ်ကောက်တဲ့အထင်မသေးနဲ့တိုက်ပြီးကိုင်းနေရှိကြတယ်သူတို့ကတော့ကြည့်လို့ဒါပလက်ပလိတ်ကောက်တာအထင်မသေးနဲ့သူတို့မှနောက်မှအများကြီးပက်ကောင်နေเนาะကိုတော့တော့မကဘူးသူတို့စင့်ရှိတယ်အဲ့လေးဒီမှာဒါဆရာပြောတာကเนาะအဲ့ဒါချက်နံပါတ်2အတိုက်ခိုက်ကြတဲ့ကမှအောင်မြင်အောင်စမ်းဆောင်နိုင်တယ်။ဘယ်လိုကြီးပဲဆိုအတိုက်ခိုက်တိုက်ခိုက်အတိုက်ခိုက်ကြမှာဆိုစမ်းစမ်းသမန်စမ်းဆောင်နိုင်တယ်။ဟုတ်တယ်နော်။သူကတကယ်ပဲပုံတော့မယုံနဲ့လဲအောင်အပြောင်းလဲသွားနိုင်တယ်။ဘယ်လိုမင်း၆တွင်းမှသည်သူတို့ဘုရားမှာအစုံတတ်မှာအောင်မြင်မှုရတတ်ပါလေ။အဲ့ဒါလေးတွေကဘယ်လိုလက်မှာပါလဲဆိုတော့လက်ကကောင်းတဲ့လက်တွေမှာကောင်းတဲ့လက်တွေမှာဆိုတာကလက်ဆိုးလက်ကောင်းတာရှိပါတယ်နော်။လက်ကမြူနေတဲ့မှာပါပြီးသားဥပမာအချို့လက်တွေဆိုရင်ဒါကမကောင်းတဲ့လက်တွေရှိတယ်။တံပံအပြည့်တော့ဒီအခြေခံလက်တွေပိုင်းမှာပါရင်တော့ဆင်းရဲမယ်ပေါ့။ဥပမာလက်လေးတွေကလှပသေးသေးမယ်ဥမာသူရဲ့ရှိသေးရှိသေးတဲ့အနေထားတွေအားလုံးမှန်မှန်ကန်ကန်တိတိကျကျရှိမယ်ဆိုရင်ဆရာပြောတဲ့အချက်တွေကောင်းအောင်ဒါကကောင်းတော်ကြိုးပေးမယ်လို့မှတ်ပေးပါဒါနံပါတ်3နော်သူတို့ကသူဘာမဖြစ်ဘူးမဖြစ်ဘူးပေါ့နော်သူတို့ဘာမလုံရဲမကန်ရဲတာတွေအဲ့စနစ်လက်တစ်ပိုင်းအကုန်လုံးရဲတယ်ဟုတ်တယ်နော်သူတို့ဘာမဖြစ်ဘူးသူတို့ကမဖြစ်ဘူးမရပါဘူးကွာလုံလို့မရပါဘူးအဲ့လိုအနေထားသူတို့အားလုံးဖြစ်ရဲတယ်လုံရဲတယ်နော်ဥပမာဆိုကြပါစို့ဆရာကအနေသုံးတစ်ခုပြောမယ်ဆိုရင်ဒါကိုဥမာဘလို့ပြောမလဲဆိုတော့ကျတော့တစ်ပင်နေပဲနဲ့နိုင်လိုက်တယ်။ထမင်းနေပဲကိုတက်လိုက်တယ်။ထမင်းကရေးရိုက်နေတယ်။ထားလိုက်တော့လဲနေတာလေးလိုက်နေတာတိုက်နေတာ။မင်းကြတက်ရဲပါတမန်လူတက်ရဲဘူး။အဲစနေခွင့်ပါရဲ့လူကြီးအဲထမင်းထိပ်ပြားကြီးကိုတက်နိုင်တယ်။ဒါကဥပမာလေးတစ်ခုပဲအသေးဆုံးလေးပြောတာပါ။အခြားအရာများကြီးပြောလို့ရတယ်။မကောင်းတာလေးသူတို့ချွလို့ရတယ်။ရဲဝင်တယ်။နော်အဲ့လိုလူကြီးမကောင်းတာလေးသူတို့လွှဲနေတယ်။မင်းတင်တဲ့အလုပ်ကနေမှသူတို့ကချမ်းသာတက်တယ်ဆိုတာအဲ့ဒါလေးပဲ။သူတို့ကသူတို့ကမလုံနိုင်တဲ့ဥစ္စာတွေကိုအတိုက်ခံကြမှာလုံရဲတဲ့တည်းရှိတယ်။သူတို့ဘဝမှာမလုံရဲတာဘာမှမရှိဘူး။ဒါပေမဲ့လည်းစိုးရင်တော့ကဗျာပရသိညရတယ်သူတို့စိတ်တည်းတရားငိုလဲရှိလဲတယ်ဝင်တဲ့ဆရာကြီးနဲ့အရန်မဲ့ဝင်နေသွားတယ်ကြီးသာကြီးနဲ့ရန်မဲ့ရှိသွားတယ်အဲ့လိုအနေထားကိုပြောချင်တာဟုတ်တယ်နော်ဒါဆရာပြောချင်အဲ့ဒါနံပါတ်၄ချက်အကောင်းချင်းနော်ဒီလိုလက္ခဏာမျိုးဘယ်လိုလက်မှာပါပါဘုရားမှာတစ်ချိန်တစ်ခါတော့ချမ်းသာဝင်ရရှိမယ်တဲ့ဥမာစနေလက်စပါရင်ဘယ်လိုလက်မျိုးမှာပါပါဘဝတသက်တာမှာတစ်ချိန်တစ်ခါတော့ချမ်းသာဝင်ရရှိရမယ်တဲ့ဥမာလက်ကကောင်းနေတယ်ဆိုရင်တော့ပြောစရာမလိုဘူးပေါ့ဆရာပြောတာနော်လက်ကကောင်းနေတော့ပြောတရားမလို့ဘူးအနေထားလို့ရမှာကြည့်ပါစေလက်ကကောင်းနေတော့ပြောတရားမလို့ဘူးသူတို့တွေကဘယ်လိုလက်မျိုးပါပါစနေလက်စစ်ပိုင်းလူရတာဘဝမှာတစ်ချိန်တစ်ခါတော့ချမ်းသာခွင့်ရရမယ်အဲ့ဒါဆိုရင်ဆရာတစ်ချိန်တစ်ခါတရားကຢာသက်ပံလားလို့အတွင်တောင်းမယ်ဆရာပြောချင်လေတစ်ချိန်တစ်ခါတော့ချမ်းသာရမယ်ဆိုတော့ကိုကအသက်30မှာမချမ်းသာဘူးအသက်30နဲ့အသက်40မှာချမ်းသာတယ်40ကိုအသက်30 40 40ကျော်မှမွေးလေမွေးသွားနိုင်တယ်သောမဟုတ်စဉ်50မှာအောင်မှာမွဲခဲ့တယ်50ကျော်မှာချမ်းသာရင်ချမ်းသာနိုင်တယ်သောမဟုတ်စဉ်20မှာချမ်းသာခဲ့တယ်အဲ့20ကျော်မှာမွဲရင်မွဲသွားနိုင်တယ်ခြားသက်ပံလည်းသူ့အနေနဲ့ချမ်းသာသွားနိုင်တဲ့အနေထားမှာရှိတယ်ဒါကတော့လက်ရဲ့အမျိုးအစားပုံမှာမူတည်ပါတယ်ဒီချက်ကိုမှတ်ထားပါအဲ့ဒါဒီလိုလက္ခဏာပိုင်းနေတာဘာကြောင့်တခုပြောချင်တာလဲဆိုတော့သူကအရေးကြီးတယ်ခံပြီးတော့ချက်ချင်းခက်တယ်သူ့မှာအစွမ်းလေးတော့ရှိတယ်ဘာသာတရားလားမြန်မာသာသာဘဝမှာတရားသူတရားမဲ့လည်းရှားနိုင်တယ်တဲ့ဥပမာဒါတကယ်ပြောတာဆရာကပြောတာတွေကတရားလေးရှင်းတယ်နော်ဘာသာတရားမှာမြန်မာသာသာလက်ချိန်ပြီပေါ့ဘဝမှာဒီလိုလက္ခဏာပဲတရားလူတရားမဲ့လေရှားနိုင်တယ်အဲ့ဒါဘယ်လိုလက်မျိုးပါပါဆရာကုနာပြောတဲ့အချက်ဒီမြန်မာလေးအားလုံး1 2 3 4ဓာတ်ရီကတော့ကောင်းတဲ့ရှားရှားပါပါကောင်းတဲ့အချက်လေးတွေဒါပေမဲ့သူတို့တွေကစနေလက်တဲ့ပိုင်းများတော့ရက်ဆက်ချင်းကျင်နာချင်းမှာ2မျိုး20ပဲရက်ဆက်တဲ့ချင်နာတဲ့တစ်ဖက်ကလည်းရက်ဆက်တဲ့တစ်ဖက်ကလည်းချင်နာတဲ့ချင်နာဘူးလဲဝင်မလေးဘူးရက်ဆက်ဘူးလဲဝင်မလေးဘူးသူတို့တွေကဒီလိုလူမျိုးတွေဖြစ်ပါလေနော်အဲစနေလက်စရဲ့စိုးချင်းကောင်းကြီးကိုဒါတော့ဆိုတော့သဘောပေါက်ပြီထင်ပါတယ်အခြေစုပ်တင်ပါတယ်ဗျဟောပြမှုကဏ္ဍမှာဒီလောက်နေပဲဆရာဘက်ကတည်းကအဆုံးသက်ချင်ပါတယ်နော်